grade 12ကျောင်းသားတွေအတွက်အရန်ကိုမှအရေးကြီးတဲ့အချက်တစ်ချက်ကိုဒီနေ့ပြပြပေးပါမယ်ဆိုတော့အဲ့ဒါကဘာလဲဆိုလို့ရှိရင်ကျောင်းသားတိုင်းမှာ guide တယောက်ဒီမဖြစ်မနေလိုအပ်လားဆိုတဲ့အကြောင်းပါဆိုတော့ဒီအကြောင်းလေးနဲ့ပတ်သက်ပြီးတော့ကိုအသေးစိတ်ကိုရှင်းပြပေးပါမယ်ဆိုတော့ကိုကတော့လောလောဆယ်မှာ C1 ရဲ့ Year 3ကျောင်းသားတယောက်ဖြစ်တယ်ဆိုတော့လောလောဆယ်မှာလည်း grade 12တွေကို guide လုပ်ပေးနေပါတယ်လွန်ခဲ့တဲ့3နှစ်ဆက်တိုက်ပေါ့နော် grade 12တွေကို guide လုပ်တဲ့အတွေ့အကြုံရှိတယ်ဆိုတော့အဲ့ဒီအတွေ့အကြုံတွေကိုမူတည်ပြီးတော့ကိုပြပြပေးပါမယ်ဆိုတော့ grade 12မှာ guide တယောက်ဒီဘယ်လောက်ထိအရေးကြီးလဲဘယ်လောက်ထိအရေးပါလဲဆိုလို့ရှိရင်ပေါ့နော် guide ကလူတိုင်းအတွက်လိုအပ်တာတော့လည်းမဟုတ်ပါဘူးဒါပေမဲ့တချို့သောသူတွေပေါ့နော်တချို့ကျောင်းသားတွေအတွက်ကိုဦးတည်ပြီးတော့မှ guide တယောက်ဆိုတာကလိုအပ်တယ်ပေါ့နော်ဆိုတော့ဘယ်လိုလူတွေအတွက်အဓိက guide လုပ်လဲဆိုလို့ရှိရင်ကိုကပုံမှန်စာမလုပ်တဲ့သူတွေပေါ့နော်ပုံမှန်တန်း level မှာပေါ့ပပဲနေခဲ့တယ်စာကိုလည်းပုံမှန်အချိန်နဲ့မလုပ်တတ်ဘူးလုပ်လို့ထားလည်းမရှိတဲ့သူတွေအတွက်ဆိုလို့ရှိရင်တော့မဖြစ်မနေ guide တီလိုအပ်ပါတယ်နောက်တစ်ခုကတော့ဒီနောက်တဲ့ကျောင်းသူအမျိုးအစားကတော့သူကစာကတော့ပုံမှန်လုပ်တယ်ဒါပေမဲ့သိပ်ပြီးတော့မထိရောက်ဘူးကိုကလုပ်လိုက်တိုင်းမှာစာကတော့လုပ်တယ်ဒါပေမဲ့ဖြေးလိုက်တိုင်းမှာအမှတ်တွေကအကောင်းမနေဘူးသိပ်ပြီးတော့ကိုထိရောက်တယ်လို့မထင်ဘူးမိဘအနေနဲ့လည်းကိုကလေးတွေကထိထိရောက်စာမလုပ်နိုင်ဘူးပေါ့နော်အမှတ်တွေလည်းထင်ထားသလောက်မရနိုင်ဘူးဆိုတဲ့သူတွေအနေနဲ့ကတော့ guide ကမဖြစ်မနေလိုအပ်တယ်နောက်ဆုံးလိုအပ်တဲ့ကျောင်းသားအုပ်စုကတော့သူတို့ကဘာလုပ်ရမှန်းမသိတာပါစာကတော့လုပ်ချင်စိတ်တော့ရှိနေတယ်ဒါပေမဲ့ဘာလုပ်ရမလဲဘယ်ချိန်မှာလုပ်ရမလဲဘယ်လိုတွေလုပ်ရမလဲဒါကိုလုံးဝမသိနေတဲ့သူတွေဆိုလို့ရှိရင်လည်း guide ကမဖြစ်မနေလိုအပ်ပါတယ်ဆိုတော့ကိုကဒီအုပ်စု၃ခုထဲမှာပါနေရဆိုလို့ရှိရင်တော့ guide တယောက်ဒီမဖြစ်မနေလိုအပ်ပါတယ်ဆိုတော့ဒါဆိုရင် guide ခေါ်လိုက်ပြီဆိုလို့ရှိရင်ရောဘာတွေအဓိကအကောင်းကျိုးရသွားမှာလဲပေါ့ဆိုတော့ guide တယောက်ရှိခြင်းဒီကိုယ့်ရဲ့ဒီစာလုပ်ချိန်ကိုသူတို့ကသတ်မှတ်ပေးနိုင်တယ်စာတွေကိုပုံမှန်ပြီးမြောက်သွားအောင်လုပ်ပေးနိုင်တယ်ပြီးတော့ဆောင်းမမှာအခက်အခဲမရှိပြင်ဆင်နိုင်အောင်လုပ်ပေးနိုင်ပါတယ်ဆိုတော့ဒါတွေဒီ guide တယောက်ရဲ့အကောင်းကျိုးတွေဖြစ်တယ်ပေါ့နော်ကိုကအဲ့ guide တယောက်ခေါ်တဲ့အခါမှာအဲ့အချက်တွေမှမပြည့်စုံနေဘူးဆိုလို့ရှိရင်တော့ဒါguide တယောက်မခေါ်ခင်မှာအရင်ဆုံးအဲ့ဒါလေးတွေစဉ်းစားပြီးတော့မှခေါ်သိချင်ပါတယ်ပြီးတော့ guide ရှိရဆိုလို့ရှိရင်ကြတော့အချိန်မရွေးကိုကဒီစာရင်းနဲ့ပတ်သက်ပြီးတော့နားမလည်ခဲ့တာတွေမရှင်းလင်းခဲ့တဲ့ဟာတွေကိုကျူရှင်တွေကြောင်းနေတာတွေကိုပြန်ပြီးတော့မှပြန်ရှင်းပြခိုင်းလို့ရမယ်ပြန်ပြီးတော့မေးလို့ရမယ်ပေါ့အဓိကကတော့များသောအားဖြင့်guide တွေကဆိုလို့ရှိရင်တေချာလေကိုယ့်ရဲ့ target ကိုရအောင်လို့အနည်းမြန်လမ်းနဲ့လမ်းညွှန်ပေးနိုင်တယ်အဓိကတော့ကိုဘယ်လောက်ထိမှန်းတာလဲပေါ့ကိုကဂုံတူးတွေမှန်းထားတာလားအောင်ဖို့လောက်ပဲလားပေါ့ဒီပေါ်မူတည်ပြီးတော့တယောက်နဲ့ train တဲ့ပုံချင်းမတူပါဘူးဒါကြောင့်မလို့ကိုကတော့ပြောချင်တာကguide ခေါ်ရဲဆိုလို့ရှိရင်လည်းကိုယ့်ရဲ့ target နဲ့ပြည့်မီမဲ့တေချာလှုပ်ဆောင်ပေးနိုင်တဲ့လမ်းညွှန်ပေးနိုင်တဲ့ guide တယောက်ကိုတေချာရွေးချယ်ပြီးတော့ခေါ်ပါသူကနေရလာမယ့်အကျိုးကျေးဇူးတွေလည်းတေချာလေးရရှိအောင်လို့ယူဆောင်ကြပါအဓိကတော့ guide တယောက်ဒီလိုတယ်မလိုတယ်ဆိုတာထက်ဒီ guide တယောက်ခေါ်လိုက်လို့ရှိရင်ကိုယ့်ရဲ့ဒီလိုချင်တဲ့ academic ပေါ့နော်ဒီပညာရေးအောင်မြင်မှုတွေကပို့ပြီးတော့မှနီးမှန်လမ်းမှန်အချိန်တိုအတွင်းနဲ့လွယ်လွယ်ကူနဲ့ရောက်ရှိလာမယ်လို့အခုအနေနဲ့ထင်တယ်ဒါကြောင့်မို့လို့အဲ့လိုမျိုးလေး guide တယောက်ကိုခေါ်ပြီးတော့မှစာလေးကိုလုပ်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မှထိရောက်တယ်လို့ကိုယ်အနေနဲ့မြင်မိပါတယ်ဆိုတော့ဒီအကြောင်းလေးနဲ့ပတ်သက်ပြီးတော့အားလုံးပဲနားလည်ကြမယ်လို့ထင်ပါတယ်နောက်တစ်ဗီဒီယိုမှာဆက်ပြီးတော့တွေ့ကြပါမယ်ဘိုင်ဘိုင်